Ngọc bà mòm, sáng ngày bà mòm, cả xuân đi cú gạo tà bùi, khu bàn xuân xì yê ở cả hơi tì yá tì hội, tì nhẹ tà mà, tìm bàn xuân cả bà mò bê cú gạo. Bà tù cư tì rộp bàn, cả xuân cả hù cả ịnh ơ. Phan mò gọ khen ế cả hơi tùy ế răng ra, gọng gọng bà mò bàn xuân ra xuân mai bà mò, xì ô xì bòm, khoan chù ra xuân lẹ. Phan mò tà ịnh sáng ngày khen đê, ế cú gạo tà bùi, ế tùy răng ra, cơ tà. ปมองไงฉากเอกไรยาเอกต่อควันจูนั่นแหละสมสมัยดิพาผู้ไรสกังครีรามูกต่อไรก็ริงทุพุกตีสมินติงเลียสมียักตังอากรงกรงนอไฟเลียกเปกาปงโง่มาขนันเกษียกุยมิงปลังไงกต่อตูเกาะเปอพันมาเอไรจำเลยเกบรึกเนี่ยมาอาตูเกาะนั่นแหละพันมากระมันเคเนี่ยไอ้กวยในประโมตูก็ไอ้แค่ในไอ้กวยลุยเจอนิ่นห้ามรอมรีไม่ควันจูไอ้กวยลุยเจอนั่นแหละมันขนาดเองแค่ในเอสเมดิพัดผู้ไรสกังครีพอตมูก็ต่อไรก็ริงทูพุกราสมีติงอาลียสมียักติปุยประมูออกคันกี้เอ้ยคือกวยลุมือเคยอินกี้เกตูก็ติสิงะคายจือประสิงประปรายคอมวิกประเทไม่นิไม่ควันมาเกกลุ่มกาปะสิงะสิงเงก็ต่อปะหลัดปะกรองกาสิเยเฮ้ยพันโมต่อไรจำลีอินเคนเน่นอให้กวยตัวอื่นเนี่ยไม้ควันจูเวียมันนั่นอังรอมรียังเวนและพันโมต่อไรมันเคนเน่รอมรีกาเวนและควันจูกาเวนเนี่ยทำกาเวนและมันขนาดพันเอชักติยาเคนเน่ก็ต่อไกรจูเอควันปุยเคนเอกูเกาะตะปุยกวยไงชักเอลุยเจือนและไงชักเอไม้ประมวลนิ่นทำเออันในประมวลสกง่ายและสกง่ายเอกระยาเอประมวลประพันประตูเสียและเอยาวกะหักเตะกีประมวลประมอมกลางกินนั่นแหละประเจาะกีปังมอมกลางกะเอยาวนั่นแหละอินมอมไงชักเอยามันนั่นกวนกุ้ยไงชักเอไม้รอมรีนั่นแหละอันมอราจือติจือพันมอลุยจือติจือเกณฑ์ไงชักเอต่อควันจูพันมออินเกณฑ์เอกูกะตะปุยสงสังตองอีกูกะตะปุยพันในฉากที่เยอะไงฉากเอ็มไอ้นินทำโปรโมทสกง่ายเอ็คเน่พันในหูตะไลเคเน่กุ้ยกรังจิ้วไปกินเละยำนั่นอังไอเดสังเจของมุ่ยยังหมดเลยพันโมกระเยอะเอ็คเน่เยอะเอ็คของมุ่ยหน่อยยำมันก็นั่นอังยังเยอะในรอมรีเคเน่เอ็งยังกุ้ยไปสังเจเน่เละอมอันโนเอสปูนกิสเมกินเอ็ปโมเอ็ปโมปกรณ์โมเอสโนกินเน่เละพันในหูตะไลเคเน่เอสเมกับเอเยอะเอ็นสโนปมหอมกลางกินนั่นแหละหอกิเซมกินนั่นแหละภายในกิกรมภายในกินนะกุยอยู่นั่นเคนในเอยอะนั่งไงเวียมันก็นั่นมันคืออังเอยอะในรอมเคนในเออังกุยกระมูนั่นแหละอมอันในเอสปุนกายอยู่นั่นนั่นแหละเอหูตะไลเคนในกุยนอสมีปมหอมกลางกินแหละปมหอมตะฉะกิกุยนะเวียมันนั่นมันคืออังเอยอะในรอมรีเอเคนในเออังกุยกระมูเวียมันก็นั่นภายในฉากที่เยอะเคนในไงฉากเอไม่รอมรีเคนในพันเวรอมพีเคนไอ้หอยกุ้ยรอมประสังเจเอกิและไอ้หอยกุ้ยรอมกาปโมกรองจิ้วไปกียงอาปโมโฟงกีเตียนฮวาเกียงอาปโมสปูนสเมสโนกินและพันในยอดเคนในพันในยอดในไงฉากไอ้รอมพีเคนในหอยสเมไอ้เจหอยสเมไอ้เปูนอินเคนในมังไงฉากไอ้รอมพีนั่นและพันในฉากที่ยอดก็ตลายยำจ้าสมิงติงลุยเคนในไอ้ยอดในซิมอุ้งปโมซาดันตุมเฮกาอาดันเอวะอมสิมุยนั่นแหละเราเฮติเปแลนกาปมอสิมุยปมอเอวะเนี่ยพันไปอีปลีอันเคเนอังไปยอดยุ่มหอยปอหงายเปหอยปอปมอกระหัดกระหังเปหอยอมเปไม่สิเยเราตุมเปแลนเปเล่นอยู่นั่นเคเนเอวะตุมชากปมอปลีอันปะกวยจะต้องปมอปังมอปมอมปังมอมกวยอยู่นั่นเคเนพันโมกี้เคนเน่การยังหุยสิมุ่งซาตานเคนเน่กี่หอยเยาะกี่กุ้งไงประโมปลีอันยามโมกันนั่นเยาะกี่นังไงนินทำในอังกี้กุยรอมอังกี้กุยรอมตีสังเป๋ตีอีนั่นแหละโมกันนั่นกุ้งไงนกี่เยาะในยามนั่นอังกี้เยาะหนึ่งประโมไงฉักกี่รอมรีโมไงฉักนินทำเคนในอังยูกโมและอังกี้สังอีอังกี้กุยรอมยามโมกันนั่นซาตานตุมหุยอมสิมุ่งไม่เปลี่ยนกะกี้เคนเน่กี่เติมฉักหนังไงฉักเอรอมพีมาขนาดเอว่าตุมยอปลีอันเคนเน่โนตุมฉักปลีอันเคนเน่ฉักในรอมพีเคนเน่โนสเมดีอีและ
นอชักปลีอันเคนอมยมตีมหอมเกรียงและปะชิตโตเนียมปิญญาจุยีกราหัดกราให้นอเกิดต่อหอมติกุยยุนนันเคนนอตุยติเป้ติอีกาปมปลีอันปะกวยต้องปมหอมปังหอมขาอันเคนนอตุยติโตกาปมมีนอมีกรุนออาดันเอตันอาดันกาอีนั่นแหละขาอันเคนกิลีตะกุยพิมับพี่ครัมกวยยูนันเคนแน่พันมอพี่มาพี่ครัมเคนแน่ยำใจตะยูเคนแน่อังเจาะดิ่งนั่นแหละยำมากันนั่นไข่ยูให้พี่มาเคนแน่เอกวยกราหัดเอกวยกราไก่กวยยูนันเคนแน่สงสารอังบุยยาอังบุยตองกับมอพี่มาพี่ครัมไปอยู่เอกเคนแน่เอติโตมาปมติจืดจืดนั่นแหละสงสารบุยยาเคนเอติเต้นั่นมากันนั่นลูเบลูเล่นกาติลีข้าอันนกไข่ยูให้พี่มาเนี่ยพันมกระหลัดกระกรองเคนก็ให้กล้วยนี่เอกระไก่กระตัวก็ให้กล้วยนี่เออินเคนมาคือพิมพ์มาบนั่นแหละมาคือพิมพ์มาบเคนแน่อังตะไข่เนี่ยพิมพ์มาบอยู่เอ็ดและอังตะชิไข่คนกล้วยนอกระไก่กระหลัดเอสงสารปุยต้องอังปุยยาเคนเอโมเอติยูกระพิดกระลุดให้หม้อตุ้มสตาร์นอแหละกล้วยอยู่นั่นอังละหม้อพิมพ์มาบตะมู่นะให้หม้อราเลยปนหมู่กล้วยอยู่นั่นเมื่อคืนนั้นไอ้กูเกาะตาปุ้ยไงชักเอ๋นี่ห้ามไม่ไงชักไอ้รอมรีเขียนอ้างอมปอนนั่นแหละอมเอ๋อยากเอ๋กเอ๋มองไอ้โลกูเจอนั่นแหละไอ้หูตะกร้าเขียนในกาสมัสไม่ปุ้ยไอ้ยากนั่นไงไอ้มองในโลกยำไอ้มองในยากยำมันก็นั่นเมื่อคืนอ้างไล่ตะรอมไอ้เขียนอ้างกุยกระสุสักกระสุนเองนั่นแหละเมื่อคืนนั้นไอ้กูเกาะตาปุ้ยคอยที่เกิดมอมๆง่ายชักเอ๋นินทำประมสุง่ายเอ๋ไม่ง่ายชักเอ๋รอมรีเคนแน่กวนตังและตังยุนันเคนแน่เอยาจิ๋วมองอ่ะพันมอกี่กวนยากขี้เคนแน่พันเอเวหูตะไลกูคูตะไลเคนแน่กี่ยาะกรองปะเกลห์กี่นั่นแหละกรองปะเกลห์กี่เคนแน่กี่สังเจขมุ่ยนั่นแหละกี่ยาะกรองกะกี่สังเจเนาะมาคือกวนยากกี่อังกี่ยังกวยจะต้องยังนั่นพันมอเอบ่ให้กวยจูแค่แน่เอกให้กวยต้องมาคอยแต่เลียกอังคอยแต่เลียกให้กวยแต่รอมและกวยอยู่นั่นแค่แน่เอยาะจิ๋วหมอกกันในอังเอยาะนั่งรอมรีมาคืนนั้นอังให้กวยรอมตีสังเจสังปุ่นนั่นแหละมาคืนนั้นปฏิญจือกับโซเนกวนคริสกูเกาะตะปุยแค่แน่สงสังปอง่ายปอหยอกเอตควานจูติอินโมบัสไตติงจือกับโซเนพันโมอาดันอีวากันยังลูดกิเงียดกับมลุซาตานเคนแน่กระอุดกับกุยขี้เคนให้ข้อง่ายเหี่ยวขี้ก็ให้ป่อก็ตะควันจูที่มาขึ้นนั่นกี่ยอดตะก่อไม่ตะก่ออังกุยกรองอังกี้จุบจ่ากี้ขลากี้ตายกี้ในยามนั้นอังกี้ไข่ตะก่อไม่ตะก่อมาคือสง่าตะครอมรีกี้และยามมาขึ้นนั่นไข่ห้อยไล่กี้ก็ตะพิมพ์พิครัมเคนแน่กี้กุยกระไก่กระตัวกี้จีตะก่อไม่ตะก่อไม่อังเวจ่าไม่อังเวตายจีกิตะกอไม่ตะกอขี้ยูขี้ดิจืบอันในปมอละและอยู่กิดิจืบละกุ้ยอยู่นั่นเมื่อคืนนั้นเอกูก็ตะปุยปมออาดันอีวาเคนแน่คายไว้อีกีปลีอันเคนแน่ลีตะกุยพิมาบเคนอังตะมออีปลีเนี่ยและเมื่อคืออังกิ้งเฮ็ดกาลูปิเย็ดกุมลูซีเยลูตมชมกรายปมอซีเยกะกิเคนแน่กิตุมลีตะกุยพิมาบกิลีตะกุยกรมปมอซาตานนั่นแหละเมื่อคืนนั้นไอ้กูก็ตะปุยอาดันเอวะกี่หอยไฟง่ายกินในอังละกุยกระควันจูและไงชากี่ควันจูแค่ในหอยไฟกุยอยู่นั่นแค่ไหนกี่ตุ่มกุยกระไก่กี่ตุ่มกุยกระหลัดพันโมเอแค่ไหนเมื่อคือป้อนส่วนสมยังเยซูคริสต์นอหอยข้ามตียุ่มพิมาบเอกับยังข้าวลากเมื่อคืนนั้นไอ้กูก็ตะปุยบ่มอควันจูบ่กุยกระต่ายแค่ไหนหอยลีตะมอควันจูบ่สตุยบ่อยู่เบาเป้ไม่เสียเมื่อคืนนั้นพันโมกราหลัดกระกรองอังละกุยกระต่ายพันโมกระไก่กระตัวอังละกุยเมื่อคือพิมาพิครามบกุยมาเอคอมปุยคอมเล่งแค่เนี่ยสมยังเยซูคริสต์หอยพักสิครามันทำไรนบยังขาวลาเมื่อคืนนั้นกระต่ายสอสปรอมสมยังเยซูคริสต์ปอนส่วนสมยังเยซูคริสต์บ่มอสอสปรอมทำไรนบยังขาวลักแค่เนี่ยเอกูกะตะปุยย่อยตะมอปุยประสงะสิงเงปุยปราบซื้อสวยไงสิเยย่อยตะอยู่เปาะเบ้ไม่สิเยกรุงอมสวยไงสิเยตุยรังเราไม่สิเยอินมอมอปอนส่วนเอเมื่อคืนนั้นสงสังเนลสตองเอกับมังงายฉากเอควันจูไอตุมชาก็ต่อไลซิมยังพุกราสมิงติงเลียสมิยากกออาเลียอายุก็หมดแค่เนบมอเอลิเชจอชัยมอบุยซีเยกวนเจ้ามาสเวซีเยบมอกี
pui queen ki le pui bo hi ti pui nai ka ki khen ne vung yang ki ta veng ki veng ot ki khen ne pa mo kwan kwan nyom ta ka mo kwan cha si elisha ne le mo kwan se le kwan ta be elisha khen ne na ya ka pa mo pui an ki khen ne no tum lat ne le mo khnan elisha tum ro pwan ka si ye o si ye ปองไงโนกะตะควันจูสงสังตองนอติยอกะกวนจอรามาเอลิเชตุมอายุนันเคเนสิเยตุมปอไงปมอกนยอมอันยอกะตะควันจูเคเนนอดมหายอกะปมอครูไนรามากินนอกเปียงกองปมองูปรุงกิงูลอกินอกเปียงกองเนนอตุมยอเคเนนอตุมกุ่ยรังรอนอตุมกุ่ยกะกะรอมอินเคเนปมงไงชักเอเคเนลุยติปอกะตอควันจูสงสังสตองเอกาปจุบคริสเยปตอปอัมปยุสเยปวนซูนปจุบคริสเยกะซูนเออินโมปติงจือกะซูนเอรากะตกอเคเนเอยอกะตอไลกวนจอปมอสตีพันและตตีพันสตีพันเคเนคอยเดตองกูกอมบไหยุมซูนเจ้าคริสนั่นแหละมะคนั่นคายไหวสเตกไรลุปวนกอรอมกาปโมกิปุยรูตายูดากิกิเคเนปุยอิสราเอลกิติเฮกิติญักกาปโมสมอเนเลปุยกิไมสมอเคเนตติพันกาอันยังยุมเคเนปโมงายโนเคเนหอยปอกกะดอกควันจูนอหยอกาเมืองรอมาลุยทัดเนเลนอหยอกาสมียงซิเยไมปโมสมียงเยซูคริสต์จุงเปียกันเนสิเยนเลกินสิเยเคนโนฮายาเนเลอมันโนเอกูกะตะปุยเอกอนคริกูกะตะปุยลุยติปองง่ายปอฮักกะตะควันจูติสงสังสตองเอกากุมลุสิเยสงสังสตองเอกาปวนซุนปจุปคริสิเยสงสังสตองเอกาปวนซุนควันจูปโตสิเยกะเอกูกะตะปุยเออันเนไปปุยซาปุยยางอาเอคือลิปมอพี่เจ้าพี่ใจปกุยปะไลกะตะกวนปุยตะกอกออังอานเลสงสังอาให้กุมลุไกรลุปวนกอทอมอินเคเนมปวนซุนควันจูมะคนั่นสงสังปูเนปวนซุนควันจูเคเนพันอังกุยกะตอกไกรจูเอเคเนพันอังกุยกะตอควันจูพันไงหอกเอกิอังกุยกะตอควันจูเคเนเอชิเรปตุยยูกมอมะคนั่นเอบมอเอปังตุยดิรังรากุมลุซิเยกูกะตอปุยเกปองไงปอหยอกกะตอควันจูติเกรอมรีเอปอกะตะควันจูติเกโตรอมกะตะควันจูติมะคนั่นพันยูนั่นเคเนปมอกุมลุสิเยเคเนเอมพงตมออังอาเอพัดตะเยอังอาเนและเอไฮสตองกะกุมลุสิเยไฮมอรังรอไฮมอเปรจูเปรพานกุมลุปิอมจูกะซุนเอพันเออังตองกะตะควันจูเคเนเอพัดไลจัมลีกอลีตมอปนูกะซุนเอลีตมอปะรอปมออังอิสตองกุยยูนันเคเนเอกูกาตาปุยเกปองไงปอฮยอกปอรอมพรีกะตะควันจูติสงสังสตองเอกากุมลุสิเยปจุบเครสิเยกาสุนเอกูกาตาปุยอารมณ์เบมิงลาชิโดเนนักคิลิบาตายาโดนิติลิพิบาซีพยาธิคินปิสินทาปิดะกองจีมิงลาวิญญสุจีสุดีโกจโนรุดวยมินตะตุยตะขันซาตะปียาอยู่ปังไซเนตุดูอยากสีไตพิบาซีจีสุดาพี่ที่คนนี้ยันในตรงไหนจอดรอเองกูกำมือสวาเปลี่ยนยาบ้านเลยแล้วที่ชาวลงพิจารณ์กูก็สามารถเช่นอาพี่กำมือสวายาสิชิมพี่เต้แต่ที่ยาสุดท้องไปเดือดดูได้ยาสิได้กูเลยจีสุดที่มาได้พิจารณ์ตายอยู่กำจีไปบ้านสิที่คนนี้มาจันโรตัวดูว่าสิ่งที่คนอายุพวกกับเจ้าอยากได้จันโรวิญญาณมีบ่เนาะมันนี่ก็เราจันโรวิญญาณสุจิสุอภูสินภูบ่เนาะไอ้ที่เจ้าอยากพิจันโรตัวดูว่าสิ่งที่ลีลาคนอายุแค่จะไปพิเดที่คนนี้มาเราจันโรวิญญาณมีไอ้เราจันโรจันสารนับไปกูพัชมาเดก่อนดูอวาระสาพระมาสาสาวขันจีชาวขันเงินเสติณโตติอโภนิเวรมุโตตุผิดต่อจอกพยาธิคินปั่นดอมุโตติณโตอิกูขันธาเนสิทธิ์วิญญาณอาภิพยาธิคินอิกุณโตโกทินชาสีจะลอนอเทจัมไปตะคูกะรอโกรินทุอวาระสาดุติยาสาสังขันจิคุเนอะคังเอเตผิดบะเดโทจอกฉิตุโรโทกติโตมะเนงาโรติ
sang cha di phi yue ku khan na i anyi che sai win yi i anyi che shi de mya do ni ku ku go kin sin se le phya de khin go chao yun yue tan shin chin parami ni pi song cha gon a a lo di ma chano ro ku khan na sai win yi tong myo khwe cha tha ba de chano ro lu tai ma khan na shi de sai shi de win yi shi de ကျွန်တော်ခန္ဓာမှာဆိုရင်ကျွန်တော်အာယု၅ပါးကျွန်တော်အလုံးသိတယ်เนาะအကြအမြင်အထိအသွေးအနှံ့အယတာကျွန်တော်တို့ဒါတွေရှိတယ်ကျွန်တော်တို့စိတ်ရဲ့အမြင်မှာကြတော့လူချင်းတမန်မှုရှိတယ်ခံစားချက်တွေเนาะဝန်းနေတယ်ဝန်းတာတယ်ပြီးတော့စိတ်ကူးရင်တက်တယ်ပြီးစဉ်းစားစဉ်းချင်တယ်ဆုံးဖြတ်တတ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ခန္ဓာရဲ့အမြင်လို့ပြောတဲ့ခါမှာကျွန်တော်မျက်စိနဲ့မြင်ရတဲ့အရာเนาะအဲ့တော့ကျွန်တော်တို့ဈေးတွေတွားရင်ကျွန်တော်တို့အင်ဂျီဥစားတွေဖက်နတ်တွေเนาะလွယ်အိတ်တွေကဆလှလှတွေကျွန်တော်အများကြီးတွေ့တယ်ဒါပေမဲ့ကျွန်တော်တို့အားလုံးကိုလူချင်းတဲ့စိတ်ရှိလားပေါ့เนาะအဲ့တော့မရှိဘူးလीเนาะကျွန်တော်တို့ကြိုက်တဲ့အရာတွေ့ပြီဆိုနေနဲ့ကျွန်တော်မျက်စိကမြင်လိုက်တာနဲ့အဲ့ဒါပြဿနာမရှိသေးဘူးဒါပေမဲ့စိတ်ကနေမြင်ပြီဆိုရင်အဲ့ဒါပြဿနာရှိလာတယ်ဘာဖြစ်လို့လဲဆိုတော့စိတ်ရဲ့အမြင်နဲ့ကျွန်တော်တို့ကြည့်တဲ့အခါမှာတခါတည်းလူချင်းတတ်မှတ်မှုတွေရှိလာတယ်ကျွန်တော်စိတ်ကူးရင်လာတယ်အာဒီအင်ဂျီလေးငါဝုတ်ရင်အရန်လှမှာပဲငါ့အရန်လိုက်မှာပဲအဲ့တော့စိတ်ကူးရင်လာတယ်စဉ်းစားလာတယ်အဲ့တော့ကျွန်တော်တို့လူချင်းလာတယ်ပေါ့နော်ရအောင်ကျွန်တော်တို့ဘယ်လိုနည်းနဲ့လုပ်မလဲကျွန်တော်တို့ပတ်စံစုမလားပေါ့နော်ပတ်စံမရှိသေးဘူးဆိုရင်အဲ့လိုမျိုးပေါ့နော်အဲ့တော့ခန္ဓာရဲ့အမြင်နဲ့စိတ်ရဲ့အမြင်ဒီနှစ်ခုပေါင်းလိုက်ရင်ကျွန်တော်လူချင်းတတ်မှတ်မှုတွေရှိလာပါတယ်ကိုယ့်အကူမျက်စိနဲ့ဒီတိုင်းပဲမြင်တဲ့အရာကပြဿနာမရှိဘူးနော်အဲ့ဒီလိုပဲကျွန်တော်တို့ကြားတဲ့အရာတွေလည်းဒီလိုပဲကျွန်တော်လမ်းသွားတယ်ကျွန်တော်ကြားတာပဲတယောက်နဲ့တယောက်ဆဲဆူကြတာတွေကြားတယ်ပေါ့နော်အဲဒါပေမဲ့အဲ့ဒါကကျွန်တော်တို့စိတ်ထဲမှာရောက်သလားပေါ့နော်ကျွန်တော်တို့အကုန်လုံးကိုမြင်သမျှကြားသမျှအကုန်လုံးကိုစိတ်ရဲ့ဆန္ဒနဲ့ဒါကျွန်တော်တို့တွားမယ်ဆိုရင်ကျွန်တော်တို့အတွက်ကတော်တော်လေးကိုဒုက္ခရောက်မှာဖြစ်တယ်နေ့တိုင်းပြဒနာတွေနဲ့เนาะပြဒနာတွေပူဆွေးမှုတွေတောကတွေပူလောင်မှုတွေနဲ့ဝမ်းနည်းစရာတွေစိတ်တူစိတ်ဆိုးစရာတွေပေါ့เนาะအဲ့ဒီလိုနဲ့ပဲဖြစ်သွားမှာဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့မျက်စိနဲ့မြင်သမျှနားနဲ့ကြားသမျှအကုန်လုံးကိုကျွန်တော်တို့စိတ်ထဲမှာထည့်ဖို့လည်းမဟုတ်ဘူးပေါ့เนาะအဲ့တော့ဒါကကျွန်တော်တို့အရောက်စီတိုင်းတည်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့အာဒနဲ့အေဝါပေါ့နော်သူတို့ကဒီကောင်းမကောင်းတိကျွမ်းရအပင်ကိုသူတို့နေ့တိုင်းမြင်တာပဲဒါပေမဲ့စိတ်နဲ့သူတို့ကမမြင်ဘူးလေအဲ့တော့နေ့တိုင်းမြင်တယ်ဒါပေမဲ့သူတို့ကအထူးဆန်းမဟုတ်ဘူးဒါကမြင်နေတာပဲဒါမစားရဘူးဆိုတော့လေသူတို့သိနေတယ်အဲ့တော့သူတို့စိတ်ထဲမှာစားခြင်းစိတ်လည်းမရှိဘူးဘာမှယဉ်ခုန်လှုပ်ရှားမှုလည်းမရှိဘူးเนาะဒါပေမဲ့စာတန်ကမွေအားဖြင့်ရောက်လာတဲ့အခါမှာသူတို့ကိုလှည့်ဖျားလိုက်တယ်ဒီအတီးကိုစားရင်မင်းတို့မတည်ရဘူးဉာဏ်ပညာတွေပွင့်လင်းပြီးတော့မှဖျားကဲသူဖြစ်မယ်လို့အဲ့ဒီလိုမျိုးလှည့်စားလိုက်တဲ့အခါမှာအေဝါကတခါတည်းသူ့ရဲ့ခါတိုင်းမြင်နေတဲ့ခန္ဓာအမြင်မဟုတ်တော့ဘူးစိတ်ရဲ့အမြင်နဲ့အတီးကိုကြည့်လိုက်တဲ့အခါမှာအတီးကစားခြင်းစပွဲကောင်းတယ်အစင်းလှတယ်ပညာတိုးပွားစေတယ်အဲ့တော့စိတ်ကူးယဉ်မှုတွေတခါတည်းဖြစ်လာတဲ့ခါမှာလူချင်းတတ်မှတ်မှုတွေစန္ဒတွေဖြစ်လာတယ်အဲ့ဒါတော့နောက်ဆုံးအတီးကိုခူစားလိုက်တယ်သူ့ရဲ့ယောက်ျားအာဒံကိုပေးလိုက်တယ်အာဒံလည်းစားလိုက်တယ်အဲ့တော့စိတ်ရဲ့အမြင်ကကျွန်တော်တို့အသက်တာမှာအရေးကြီးပါတယ်ကျွန်တော်တို့မျက်စိနဲ့မြင်သမျှအတိုင်းကကျွန်တော်တို့မှာလူချင်းတတ်မှတ်စိတ်မရှိသေးဘူးဒါပေမဲ့စိတ်နဲ့မြင်လာရင်ဒါကပြဒနာရှိလာတယ်ဒီလိုပဲကျွန်တော်မိန်းကလေးယောက်ျားလေးတွေလည်းဒီလိုပဲเนาะကျွန်တော်တို့လူငယ်တွေဖြစ်တဲ့ခါမှာကျွန်တော်တို့ဈေးထဲသွားတယ်ဈေးထဲမှာချောလှတဲ့သူတွေအများကြီးပဲเนาะအဲ့တော့မြင်သမျှတွေ့သမျှမိန်းကလေးတိုင်းယောက်ျားလေးတိုင်းကိုကျွန်တော်တို့ကြိုက်မယ်ဆိုရင်ကျွန်တော်တို့ယူဖို့ပဲရှိတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့အဲလူချင်းတဲ့ပုံစံမျိုးနဲ့တိုက်ဆိုင်တဲ့ယောက်ျားလေးမိန်းကလေးချစ်ချော်လေးခန့်ခန့်ကျွန်တော်တို့လက်လှလေးကျွန်တော်တို့တွေ့ရင်တခါတည်းစိတ်ကလည်းပါလာတယ်စိတ်ကူးရင်လာတယ်ဒါပေမဲ့အဲ့လောက်အဆင်တော့ပြဿနာမရှိသေးဘူးเนาะတံပေမဲ့လူချင်းတတ်မှတ်မှုရှိလာပြီဆိုရင်တော့ပြဿနာရှိလာပြီဘာဖြစ်လို့လဲဆိုတော့သူ့အနောက်ကိုလိုက်မယ်ဘယ်အိမ်မှနေလဲဘယ်ရက်ွက်မှနေလဲဘယ်လမ်းမှနေလဲလိုက်ဆုံဆမ်းမယ်နောက်ဆုံးသူ့ဖုန်းနံပါတ်တွေယူမယ် Facebook တို့เนาะအဲအဲ့ဒီလိုမျိုးပေါ့အဲ့တော့လူချင်းတတ်မှတ်မှုရှိလာတဲ့အခါမှာကျွန်တော်တို့ပူလောင်မှုတွေလည်းရှိလာတယ် YouTube မှုတွေရှိလာတယ်ကျွန်တော်တို့စိတ်ကူးယဉ်မှုတွေရှိလာတယ်เนาะအဲ့တော့ကျွန်တော်တို့ခန္ဓာရဲ့အမြင်မျက်စိနဲ့မြင်တဲ့အမြင်နဲ့စိတ်ရဲ့အမြင်နဲ့မတူဘူးဆိုတာကိုတွေ့ရတယ်ဒါအာဒံနဲ့ဧဝါကကျွန်တော်တို့အတွက်ပုံသက်တည်ပဲဖြစ်တယ်သူတို့နေ့တိုင်းမြင်နေတဲ့ရေမခုန်ဘူးဒါပေမဲ့စိတ်နဲ့မြင်လိုက်တဲ့အခါမှာနောက်ဆုံးဖခင်ရဲ့စကားကိုတားမြစ်ထားတဲ့အရာကိုသူတို့နားမထောင်ခြင်းအဖြစ်အပြစ်ထဲကျရောက်တော့တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့သူတို့နှစ်ယောက်ကဝိညာဉ်မျက်စိကန်းသွားပါတယ်
ဇာတိမျက်စိဖြစ်သွားတဲ့အခါမှာကျွန်တော်တို့အပြစ်တစ်ခုခုကိုလှုပ်လိုက်ပြီးဆိုရင်အဲ့ဒီအပြစ်တစ်ခုတည်းနဲ့မပြီးဘူးပေါ့နော်နောက်ဆက်သွဲပြဿနာကဘာလဲဆိုတော့ရှက်လာမယ်ကြောက်လာမယ်အဲ့ဒီတော့ကိုလှုပ်ခဲ့တဲ့အပြစ်ကိုကျွန်တော်တို့ကဖုံးဖိရင်ဖုံးဖိရင်နဲ့နောက်ထပ်အပြစ်တွေကိုဆက်တိုက်ကျွန်တော်တို့ကလှုပ်ဖြစ်သွားတယ်ပေါ့နော်ဒါကကျွန်တော်အလုံးလဲအတိကျမှဖြစ်တယ်ဂျုံဘူးကျမှဖြစ်တယ်ကျွန်တော်ကိုယ်တိုင်လဲချိပါတယ်เนาะအဲ့တော့ဒါကအပြစ်ရဲ့နောက်ဆက်သွဲအကျိုးဆက်ပဲဖြစ်တယ်အပြစ်တစ်ခုတည်းနဲ့မပြီးဘူးဖုံးဖိရင်ဖုံးဖိရင်နဲ့နောက်ဆုံးလူတက်မှုဖြစ်သွားတာလေလေကျွန်တော်တို့မြင်ရကြားရတယ်စိတ်မကောင်းစရာပဲဖြစ်ပါတယ်လို့เนาะအဲ့တော့ကျွန်တော်တို့အပြစ်ရဲ့အကျိုးဆက်ကကြောက်ဖို့ကောင်းပါတယ်အဲ့တော့အာဒံနဲ့ဧဝကဝိညာဉ်မျက်စိကွကန်းသွားတယ်အဲ့ဒီတော့ဇာတိမျက်စိနဲ့တယောက်နဲ့တယောက်မြင်တဲ့ခါမှာအပြစ်တွေစမြင်လာပြီเนาะဟာအင်ကြီးလည်းမပါဘူးဆိုမှတယောက်နဲ့တယောက်လက်ညှိုးထိုးကြတယ်နောက်ဆုံးတိရွက်နဲ့သူတို့ဖုံးဖိကြတယ်ဖျားလာတဲ့ခါမှာလည်းသူတို့ရှက်တယ်ကြောက်တယ်မတွေ့ရတော့ဘူးဒါအပြစ်ရဲ့အကျိုးဆက်ပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အခုယုံကြည်သူအားလုံးကတော့သခင်ယေရှုခရစ်တော်ဖျားရဲ့အသွေးတော်အဖြစ်ယေရှုတော်အဖြစ်ကျွန်တော်တို့ကတန်ရှင်တော်သူဖြောင့်မတ်တော်သူဖြစ်တယ်ဖရာသခင်နဲ့ကျွန်တော်တို့မိတ္တဟာရခွင့်ရပြုရတော့ခွင့်ကိုကျွန်တော်ရတယ်ဖရာသခင်နဲ့ကျွန်တော်တို့ကြားမှာအသာစီဘာမှမရှိတော့ဘူးကြားထဲမှာယေရှုခရစ်တော်ပဲကျွန်တော်တို့အတွက်သူကအမြဲတမ်းအာမခံပေးတဲ့သူဖြစ်ပါတယ်အဲ့တော့ဖရာနဲ့ရှိတော်မှောက်မှာကျွန်တော်တို့သိုးဝင်ရတယ်ဖရာရဲ့မျက်မှောက်တော်မှာသိုးဝင်ရတဲ့ခွင့်ဖရာရဲ့ဌာနတော်မှာဝင်စားရတော့ခွင့်ဖရာရဲ့အရေးအောက်မှာနှွေးသွေးလုံးချုံစွာနဲ့နေထိုင်အသက်ရှင်သွားလာလှုပ်ရှားရတော့ခွင့်ဖရာရဲ့ကြီးစုတော်အောက်မှာကျွန်တော်တို့ဒီနေထိုင်ရတယ်ကောင်းကြီးတွေကျွန်တော်တို့ခံစားရတယ်အဲ့တော့ကျွန်တော်တို့အရောက်စီတိုင်းအသက်တာမှာကျွန်တော်တို့ကကျွန်တော်တို့ရဲ့ဝိညာဉ်ကပြန်လည်အသက်ရှင်လာပြီးဖြစ်တယ်ကျွန်တော်တို့ရဲ့ဝိညာဉ်အရှင်သခင်ဖြစ်တဲ့ဖရာသခင်နဲ့ပြန်လည်ပြီးမိတ္တဟာယပြုရပြီးဖြစ်တယ်ကျွန်တော်တို့ဝိညာဉ်မျက်စိအလင်းတွေဉာဏ်ပညာတွေပွင့်လင်းဖို့လိုအပ်ပါတယ်ကျွန်တော်ဝိညာဉ်အသက်ရှင်လာပြီးဖြစ်တယ်ဒါပေမဲ့ဒီတိုင်းထားလို့မရပါဘူးကျွန်တော်ဝိညာဉ်ကိုကျွန်တော်ရဲ့စိတ်ကိုလည်းသူကအနိုင်ယူဖို့ပေါ့နော်စိတ်မှလည်းသူကအုပ်ချုပ်နိုင်ဖို့လိုအပ်ပါတယ်အလုပ်လုပ်နိုင်ဖို့လိုအပ်ပါတယ်ကျွန်တော်ရဲ့ခန္ဓာကိုလည်းသူအလုပ်လုပ်ဖို့လိုအပ်တယ်ကျွန်တော်ရဲ့ခန္ဓာနဲ့စိတ်နှစ်ခုလုံးကတလုံးတဝတဲ့နဲ့ဝိညာဉ်တဘောမှာရှင်တန်တက်ဖို့အရေးကြီးတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့အတ္တတာထဲမှာတန်ရှင်တော်ဝိညာဉ်တော်ဖျားကကြီးဝတ်တာဖြစ်တယ်။သုံးပါးတစုဖျားကတန်ရှင်တော်ဝိညာဉ်တော်အားဖြင့်ကျွန်တော်တို့ရဲ့အတ္တတာထဲမှာအသက်ရှင်နေတယ်အလုံးလုံးနေတယ်။အဲ့ဒါကိုကျွန်တော်တို့ကလှုပ်လက်စွာအလုံးလုံးခွင့်ပေးဖို့လိုအပ်ပါတယ်။ကျွန်တော်တို့ရဲ့ဝိညာဉ်မျက်စိအလင်းဉာဏ်ပညာတွေကိုဖွင့်လှစ်ဖို့လိုအပ်ပါတယ်။အဲ့ဒီအတွက်ကျွန်တော်တို့အတ္တတာကိုတည်ဆောက်ဖို့လိုအပ်ပါတယ်။အဲ့တော့ကျွန်တော်ကျမ်းစာထဲမှာတတိယခုအဖြစ်ဒီဝိညာဉ်မျက်စိအမြင်အကြောင်းကိုပြောပြချင်ပါတယ်ကျွန်တော်တို့ဓမ္မယာစုဝင်စတုဒ္ဓဆောင်အခန်းကြီး6အခန်းငယ်7ခုမှာအေလိရှေနဲ့သူ့ရဲ့တပည့်လူလင်လေးလူငယ်လေးအကြောင်းကိုတွေ့ရတယ်အဲ့တော့ယန္တူတွေကပပက်လေဝိုင်းထားပြီနော်အဲ့တော့သူ့ရဲ့တပည့်ကအရန်ကြောက်တယ်လူငယ်လေးဖြစ်တော့အဲ့တော့အေလိရှေကဖျားခင်စီဆုတောင်းတယ်အိုးသာရဖျားဤသူငယ်ဤလူလင်ဤမျက်စိကိုဖွင့်လေးပေးပါလို့ပြောတဲ့ခါမှာဖရာခင်ကသူ့ရဲ့ဝိညာဉ်မျက်စိကိုဖွင့်ပေးလိုက်တဲ့ခါမှာတောင်တောင်လုံးကကောင်းကင်တမန်တွေနဲ့မိမိမိယထားတွေနဲ့ပြည့်နှက်နေတယ်ဆိုတာကိုသူမြင်တွေ့လိုက်ရတယ်အဲ့တော့ဖရာခင်ကသူ့ရဲ့မျက်စိကိုဖွင့်ပေးလိုက်တယ်လို့ပြောတဲ့ခါမှာဝိညာဉ်မျက်စိကိုဖွင့်ပေးလိုက်ချင်းဖြစ်တယ်သူကမျက်စိကန်းနေရမဟုတ်ဘူးเนาะယန္တူဒီပပက်လေဝိုင်းထားတာကိုသူမြင်ပြီးသားပဲဒါပေမဲ့သူမမြင်တတ်တာကဝိညာဉ်နဲ့နံဝိညာဉ်နဲ့အသက်ရှင်တဲ့ဖရာကိုသူမမြင်တတ်သေးဘူးနံဝိညာဉ်နဲ့အသက်ရှင်တဲ့ကောင်းကင်တမန်ဒီမိယထားတွေသူမမြင်တတ်သေးဘူးเนาะဖရာခင်ကသူ့ကိုဝိညာဉ်မျက်စိဖွင့်လိုက်တဲ့အခါမှာသူမြင်တဲ့အခါမှာဝမ်းမြောက်တယ်ခွန်အားရှိသွားတယ်เนาะနောက်တစ်ယောက်ကတော့တတိဖန်ရဲ့အတ္တာဖြစ်တဲ့တမန်တော်ဝုဒ္ဓအခန်းကြီး9အခန်းငယ်55မှာကျွန်တော်တွေ့ရတယ်အဲ့တော့ယူဒတွေကိုယူဒလူမျိုးတွေကိုသူကဧဝံဂေလိတရားကိုဟောပြောတဲ့အခါမှာသူတို့ကအယံစိတ်ဆိုးပြီးတော့မှကြောက်ခဲနဲ့ပြစ်မဆုံးမှပြေးလာကြတယ်အဲ့ဒီအချိန်မှာတတိဖန်ကကောင်းကင်ကိုမော့ကြည့်လိုက်တဲ့အခါမှာတတိယကောင်းကင်ထိသူရဲ့ဝိညာဉ်မျက်စိကအယံကိုလင်းလက်တယ်เนาะအယံကိုသူကတောက်ပတယ်ရွှေလင်းယုံကဲ့သို့ပဲเนาะကောင်းကင်ကိုကြည့်တဲ့ခါမှာတတိယကောင်းကင်ထိသူမြင်တယ်သာရဖျားကိုသူမြင်တယ်ခမဲတော်ဖျားကိုသူမြင်တယ်ပြီးတော့ခမဲတော်ဖျားရဲ့လက်ရဖက်မှာသခင်ယေရှုယက်နေတာကိုသူမြင်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ဝိညာဉ်မျက်စိအလင်းဉာဏ်ပညာတွေဖွင့်လင်းပေးဖို့လိုအပ်ပါတယ်ကျွန်တော်နေ့ရက်တိုင်းမှာဖျားခင်ကကျွန်တော်တို့အတွက်ပြင်ဆင်ထားပြီးတဲ့ဝိညာဉ်ပိုင်းဆိုင်ရာစုကြည့်စုဝိညာဉ်ပိုင်းဆိုင်ရာကောင်းကြီးတွေတာမကလောကနဲ့ဆိုင်တဲ့ကောင်းကြီးတွေပ
PC ဥစ္စာတွေဖျားခင်ပြင်ဆင်ထားပြီးသားဖြစ်တယ်เนาะအဲ့ဒါကိုစိတ်ချလိုက်ပါယုံကြည်လိုက်ပါအဲ့ဒါကိုအကျွေးမဲ့ဖျားကိုပုံအပ်ပါကိုယ့်ရဲ့အတ္တမှာတာ၍ဖျားပြင်ဆင်ပေးတဲ့အရာကိုဝိညာဉ်မျက်စိအလင်းဝိညာဉ်သဘောနဲ့ကျွန်တော်တို့မြင်တတ်ဖို့ဖျားခင်ထံမှာအတ္တကိုစက္ကပ်အနံဖို့ဝန်ခံဖို့လိုအပ်ပါတယ်ကျွန်တော်ကြင်ကြံဖို့မဟုတ်ပါဘူးစူးစမ်းဖို့မဟုတ်ပါဘူးကျွန်တော်ဝန်ခံဖို့လိုအပ်တယ်ဖျားကလွတ်လပ်စွာနဲ့ကျွန်တော်အထက်မှာအလုပ်လုပ်ပြီးဆိုရင်ဖျားရဲ့အကျဉ်းစီဖျားရဲ့ပြင်ဆင်ပေးမှုတွေကျွန်တော်မြင်တက်လာတဲ့ခါမှာအရန်ကိုကြည်နူးစရာကောင်းပါတယ်ကြည်နက်စရာဝမ်းမြောက်စရာချီးမွမ်းစရာဖြစ်ပါတယ်အရာရာတိုင်းကကျေးဇူးတော်ချီးမွမ်းစရာပဲဖြစ်တယ်139ခုမြောက်တော့ဆာလံအခန်းငယ်78မှာဆာလံစရာကဖျားတခင်ရဲ့အကျံစီတော်ကတဲ့အလွန်ထူးဆန်းတဲ့ရေတွက်ရင်းနဲ့တဲလုံးနဲ့မြမကပြောရှင်တာကရေတွက်လို့မကုန်ဘူးပေါ့နော်အဲ့ဒီတော့အဲ့တဲ့အရာကနိုးတဲ့ခါမှာဖျားခင်နဲ့အတူရှိရတယ်တဲ့ဆာလန်ဆရာကဲလို့ပဲကျွန်တော်တို့အရောက်စီတိုင်းဖျားရဲ့ကြီးစုတော်ကိုရေတွက်ချီးမွမ်းတက်ဖို့ကကျွန်တော်တို့ဖျားပြင်ဆင်ပေးတဲ့အရာတွေကိုကျွန်တော်တို့မြင်တက်ဖို့အရေးကြီးပါတယ်တခါလေကျွန်တော်တို့ပူမတိဘာမတိနဲ့ကျွန်တော်ကြီးစုချီးမွမ်းတဲ့အခါတွေလည်းရှိတယ်เนาะအကယ်၍သာကျွန်တော်တို့ရှင်းရှင်းလင်းလင်းမြင်တက်တွေ့တက်ခံစားတက်ပြီးတော့မှချီးမွမ်းရင်ပို့ပြီးတော့မှအရာသာရှိတာဖြစ်ပါတယ်အဲ့ဒီတော့အရောက်စီတိုင်းဖျားပြင်ဆင်ပေးတဲ့ဝိညာဉ်စုကြီးစုကောင်းကြီးမင်္ဂလာအဖျက်ဖျားကျွန်တော်အရောက်စီတိုင်းမြင်တက်တွေ့တက်ခံစားတက်ပြီးပြန်လဲချီးမွမ်းလဲအပိုင်ရယူကြပါစေ။